ကဲအားလုံးပဲမင်္ဂလာပါဒါကတော့ main Oscar ရဲ့အပိုင်း3ပေါ့နော်ဟုတ်ပါတယ်3ပါကျွန်တော်အပိုင်း1တော့ပြီးပါတော့သူအပိုင်း1တော့သူဒီမြေအောက်ထဲကြာသွားရကွာပေါ့နော်တရေကရုပ်တရက်ထွက်လာရင်မှမြေအောက်ခနဲ့ကြာသွားပါပေါ့နော်โอเคဆိုတော့ဒီနားရင်ပြန်စပါနော်ကဲမြေအောက်ခကနေအပေါ်ပြန်တက်ပါနော်အပေါ်မတက်ခင်မှာစကားလေးခဏပြောလာသူတို့ပြောရလေးနားထောင်ဒါကောင်ကောင်းနေမပြောတာကောင်းနေဒါပေမဲ့မင်းကညီမတို့လိုရမယ်ဆိုတော့သိနေတယ်။မင်းကကိုကြိုက်တယ်ငါမှအခြားလုပ်လို့ရှိသေးတယ်မင်းကပြောတယ်။ But your father insisted. Make sure she တေ practices. ချာလေးတင်မှာဒီမှာစနေဖြစ်ရမယ်သူစကား His very words. Be ဘာ ready သက် for စနေဖြစ်ရမှာလေ This contraption is ဒါ spinning. ဆိုမင်း So က go on ဆက် with ပြီး you. တချင်းဆိုလိုက် Start your ပါ second. said be သူ ready ဘာ for သက်စ what? နေဖြစ်နေပြီလေလို့ပြော Well, ကောင်းပြီ well, ကောင်း how ပြီ should I ဘိုးစိတ် fucking ကို know my ပြရ brother's မှာ mind? Fucking hell, lass. Are you bloody well gonna sing or what? ပါလေ Fine then. ကောင်းပြီစင်ကဝတ်ထုတ်မှာတောင်းဆိုပါအဲ့တော့ဂိမ်းလေးရတယ်ပြီးမယ်လို့ထင်တာပဲနော်တိတ်တော့မကြားတော့လေဒီဂိမ်းလေးရတယ်ပြီးဖို့တော့များနေကဘာရွှေတော့မဟုတ်ပလဲကောင်းများကဲအခုလောစင်အပေါ်ပြန်တက်ဖို့ကြိုးစားအောင်နော်ဒီလိုင်ကောင်းလေးဥကြတာဆိုအပေါ်ပြန်တက်ဖို့ကြိုးစားโอ้လုံးဝမှောင်မဲနေတာပဲဒီဂိမ်းကဘလို့ကြီးလဲတော့မသိကြီးရဲ့လူကတိတ်အဆင်ပြေမှာမဟုတ်ဘူးနော်စောရဲ့လူတော့အလင်းတန်းဟောရဟောဒါဂိမ်းစားပေါ်ခဲ့ဒီအလင်းတန်းလေးပါနော်ဂိမ်းစားမှာလည်းတစ်ခေါက်ပေါ်နေဘာတိတ်ပဲလဲတော့မသိဘူးနော်စကားနဲ့ရှိပါအမဆိုင်ရဘာကြီးဟာလဲတီးဟဟိုရှိမှာဘာကြီးလဲမသိခလုတ်လေးပါလားနေလားဘာကြီးလဲဘာကြီးကြလာတွန်းလဲနဲ့အကောင့်ရှိနည်းတူတူလေးတွားကြည့်မှရမလားဟိုရထွက်လာမှရှိအောင်ရှိတော့အတန်ကြားလိုက်တော့အော်နော်အေးဟိုရေးအရှိတဲ့မှာသွားပိတ်နေဟိုရောဟိုအတန်ထွက်လို့မဖြစ်ဘူးလေအခုလို့အပေါ်ပြန်တက်ဖို့တစ်ခုလိုက်ရှာအောင်မယ်ဒီကနေအပေါ်ပြန်တက်ရမှာတော့ထင်တာပဲဘာဖြစ်စီများရှိနေတယ်တန်းတော့ထွက်လို့ပြောဟော3កောင်ဘယ်နှកောင်လဲ3កောင်တော့နော်ဒီဘက်မှာတစ်កောင်ဟိုဘက်မှာ2កောင်ဒီရှိပေါ်တော့မှ2កောင်ဒီအားရဆောင်တွေးများခလုတ်တွေရောကိုလိုက်ဖွင့်အောင်ဟိုမှာသူကအိတ်နေရလားဒီဟိုဘက်တစ်កောင်တော့ရက်ပဲရက်ဒီနားတစ်កောင်ကကျတော့ဟိုဘက်ရှောက်လိုက်ဒီဘက်ရှောက်လိုက်နေဒီဘက်မကြည့်လိုက်ဒီရောငါနောက်ပဲလိုက်နေသလားဩမဟုတ်ဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်နေအဲ့ကောင်ဟုတ်တယ်တခုလိုရနော်ဒီကားပုံဖို့အတွက်အဲ့ cloud တစ်ခုထပ်နေရအောင်ဒီနားတစ်ကောင်ရှိတော့ရောက်သွားတယ်ခုနကမှအကောင့်တစ်ကောင်ရှိโอเคသူများခလုတ်တွေကုန်လိုက်ဖွင့်ရမှာဟိုမောဟိုတုံးနာမှာနော်ကဲဆိုခုနတကားပို့ဖို့အတွက်ဒီကလုတ်ပြန်နှိပ်မှာနော်ဒီနဲ့ဘာကလုတ်ပြန်သွားနှိပ်ရဟိုတရေကအဖက်ပြေးသွားကြရင်ဟိုကလုတ်နှိပ်လိုက်ရင်တကားပွင့်โอเคလာမလာတော့ပါမလိုက်ပြေးပါသူတို့ပြေးရင်ဟိုကလုတ်အမြင်သွားနှိပ်ရဒီကလုတ်ဒါတော့ဟုတ်ဒါပေါ့ဒီကလုတ်လားဟုတ်တယ်မှန်ပါပြီဟုတ်โอเคနောက်တစ်ခါပြန်ရောက်ပြီနော်နေတော့လိုက်တော့မလိုက်လာတော့ပေါ်ရအောင် let's go ပေါ်တော့တန်နောက်တစ်ခါတော့ပြန်ရောက်
ခုနကျွန်တော်ပြုတ်ကြဝိုင်းနေရနေဟိုအပေါ်ပြန်ရောက်ပြီနော်ဒီကောင်မီနာကတ်လို့မရဘူးဒီကောင်မီနာကတ်လို့မရအောင်ချောင်းဆိုးတယ်ဟုတ်မှာတွေးပလင်းလေးဖြော်ရီပလင်းရတွေးပလင်းဒါဟိုနာတက်လိုက်တာအော်မပွင့်ပြီโอเคဒါအပြင်တော့ပြန်ရောက်ပြီပေါ့နော်ကျွန်တော်အခြားဂိမ်းလေးစမ်းကြည့်နေတော့နော်ဟုတ်တယ်လို့အဲကြောင့်ဒီဂိမ်းလေးမတင်ဖြစ်တာပါအခြားဂိမ်းလေးဘာဂိမ်းလေးစမ်းစောပြန်ရင်ကောင်းမလဲပေါ့နော်ကျွန်တော်လည်းစမ်းကြည့်နေပါအခြားဂိမ်းလေးအဲကြောင့်ဟိုတော့ထဲရောက်နေအော်မတွေးပလင်းတွေးပလင်းမဟုတ်ပါဘူးဟိုပလင်းထင်တော့အယုတ်ဆိုတော့အဲ့အပြင်တစ်ခုတော့ပြန်ရောက်ပြီနော်နောက်တစ်ခန်းလို့ပဲပြောဒီဆိုတော့ဟောရဘယ်လိုဖြစ်သွားတာညီအောင်ဟိုမရောက်ငဲပြီမရောက်သွားအဲ့ဘာဖြစ်တာလဲဟောရအဲ့ what the fuck အဲ့လူတွေနှိမ့်ဆက်နေတာအော်ရောက်နေအော်ရအဲ့ဒီဂျိုင်းမကြည့်နေမှလားမပြီးတော့ဘူးသွားမကဲဘူးလားပြီးရမလားသွားကဲရမလားအမလုတ်ပြီးလည်းမရတော့ဟဲ့မကောင်းလာနေမရဟုတ်တယ်ငါပြောလာနေပြီပြီးတော့ပြီးတော့ဟာပြီးရပြီအော်ရှင်းနေပြီးရခလုတ်တွေမိဘယ်ပြီးရမလဲအော်တခါလည်းမပုံဘူးဟောမခွေးရှိမှာခွေးလေးသူတော့မှပွင့်လာဒါဟုတ်ခွေးပဲငါဂိမ်းဆာမှာတွေ့ခဲ့ခွေးလေးပါနော်ကဲအားလုံးပဲတွန်းဒီဗီဒီယိုကြိုက်တယ် like and share subscribe လေးနှိပ်တော့ကြအောင်တောင်းဆိုပါတယ်ဒါကတော့အပိုင်း3ပေါ့နော်နောက်အပိုင်း4ကျရင်ဆက်တွေ့ပါမယ်